တည်ဆောင်ရင်းပေးပါတော့ဗျာ။အမေကမေးလို့တဲ့ပုံပုံများဗျာ။ဒီလိုလိုအမျိုးလေးတွေဖွဲ့ပြီးတော့လည်းမေးလို့ရပါတယ်။ဒါမှမဟုတ်ချက်ပေါက်မှလည်းမေးဝင်မေးလို့ရပါတယ်။ဒါမှမဟုတ်ဒီလိုလိုလေးလေးလေးထောင်လဲလို့ရှိနေစင်တက်ခေါ်ပေးလို့ရပါတယ်ဗျာ။အမှန်ဗျာ။မေးလျှောက်လို့ရပါတယ်ဗျာ။ဖျားပြီးတော့အချိန်ရတော့လည်းနောက်တော့ပါဗျာ။မမဖုန်းကြီးဝေးရတယ်ပြီးတော့မိကောင်လေးတစ်ခုတော့မေးချင်ပါတယ်။အမမမမဖုန်းကြီးမမလုပ်ပါဗျာ။ဟုတ်ပါဗျာ။ဘာလို့ဗျာ။ဒီလိုအရှင်ဘုရားကပို့ချသွားတယ်သူတေသနာရဲ့ဒီဇိုင်းကိုစေကုနဲ့ပုံဖော်ကြည့်တဲ့ပန်ကနာကိုဒီဘိုလ်ဒီသဘောတရားအရတော့တပြည့်တို့ဒါသင်ယူလိုက်ရပြီပေါ့ဗျာဘုန်းကြီးဗျာအဲ့တော့တပြည့်တော့ကကျွန်တော်လက်တွေ့ဆရာတော်ဖြတ်တန်းခဲ့တဲ့ဒီသူတေသနာအတွေ့အကြုံတွေကိုပေါ့သူတေသနာဒီဇိုင်းကိုတပြည့်တော့စေကုနဲ့ပုံဖော်ပုံဖော်လေးကိုပေါ့ဗျာတပြည့်တို့ဒီပေါ့အချင်းချုပ်ပြီးတော့ဖြတ်တန်းခဲ့တဲ့အတွေ့အကြုံတွေပေါင်းဆက်ပြီးတော့တပြည့်တော့ကဟိုပေါ့လက်တွေ့ဟိုလှုပ်ဆောင်တဲ့ပန်ကနာပါတပြည့်တို့ဟိုလွယ်ကူစင်ရာအတွက်ပေါ့ဗျာတပြည့်တို့အတွေ့ပြေတော့နည်းနည်းညွှန်ကြားစီခြင်းပါလေဗျာထူထောင်လိုက်တဲ့နံပါတ်ရွယ်ချက်ကလည်းပဲနံပါတ်1ရွယ်ချက်ကလည်းပဲအဲသူတွေတီတွေအတွက်ပေါ့နော်သူတွေတနာလုပ်ငန်းအခက်တခဲနည်းနိုင်တဲ့များနည်းအောင်ဆိုရက်ပေါ့ဒီလက်ချင်းတွဲပြီးတော့ဂျူနီယာစီနီယာလက်ချင်းတွဲပြီးတော့အဲဒီလိုတို့သူတွေတနာနေပယ်ကိုဒေါ်လင်းတကူသွားနိုင်ဖို့အတွက်ဆိုပြီးတော့ဒီကလပ်ကြီးကိုဒီပြီးတော့2019ခုနှစ်ကစပြီးတော့ထူထောင်ပေးခဲ့တာဗျာနော်မှန်ပါဗျာမှန်ပါဗျာထူထောင်ပေးခဲ့တာဗျာထူထောင်ပေးခဲ့တဲ့နှစ်ဒီ3နှစ်တာကာလတလျှောက်မှာတပည့်တော်စပိုင်းဆိုင်ရာကိုအတက်တရလုပ်ပေးတယ်ပေါ့နော်နောက်တစ်ခုဒီအနည်းအလိုပဲပေါ့နော်ဆရာတော်ကြီးကိုဖိတ်ရတာမလွယ်ဘူးတပည့်တော်အချင်းချင်းကြိုးစားရတယ်ပေါ့နော်ဆရာတော်ကြီးရဲ့ဒီကိုလည်းပဲတပည့်တော်ကသူ့ရဲ့ဆရာတော်ကြီးပို့ချတယ်စနေနေ့တိုင်းမနက်7:00နာရီခွဲဒါသီလင်္ကာဆန်တော်ကြီးညမပြီကတော့ဘယ်လောက်လဲတော့ပေါ့နော်ညမပြီဆိုတော့ဖြစ်မလားအဲ့ဒီဆရာတော်ကြီးရဲ့တဲ့နန်းတွေကိုလိုက်တက်ပြီးတော့ဆရာတော်ရဲ့အည်သွေးကိုတိလို့မလို့တပြီးတော့မရရအောင်ကိုကပြက်ကညက်နဲ့အမျိုးမျိုးရှောက်ပြီးတော့ကိုပြီးတော့ဒီကလပ်ပေါ်ပေါ်တော့ရအောင်ဆွဲခေါ်ခဲ့တာပါဗျာလက်ပေါ်ကိုပြီးတော့တင်လာခဲ့တာပေါ့နော်အဲ့တော့မနေ့ကတော့ဟာဒီကြက်ရောက်တဲ့ចောင်းသားတွေအားလုံးဟာတဘောကြကြတယ်ချင်းနဲ့ကြတယ်ဝမ်းမြောက်ဝမ်းသာတွေဖြစ်ကြတယ်ဆိုတော့တပြီးတော့တော်တော်ပီတိဖြစ်တယ်ဗျာတော်တော်ဖြစ်ပါတာဒီကလပ်ကြီးကိုထူထောင်ရတဲ့အပိုင်းနဲ့ပတ်သက်ပြီးတော့တပြီးတော့ရှောက်ကြတာပေါ့နော်မှန်ပါပါဗျာတပည့်တော်လောရတဲ့အပိုင်းနဲ့တပည့်တော်ရှောက်ပြရမယ်ဆိုလို့ရှိရင်တပည့်တော်ဒီသုတေသနာဒီ proposal ကိုပရမတ်လို့ရေးဖို့အတွက်ပေါ့နော်တပည့်တော်ခစ်ကတော့အခုလို့နည်းမြင်တာတဲ့ခစ်ကိုမရောတိတော့တပည့်တော်သုတေသနာရဲ့ဒီစီနီယာကြီးဒီကိုတပည့်တော်ပုံစံမျိုးမျိုးနဲ့ပေါ့ရာအာဦးမတော်ရဲ့ဆရာတော်ကြီးကလန့်ကြောင်းကြတာရိယမင်းလာမယ်ဒီမှာမဟာဗောဓိတံပင်မှာဆရာတော်တဲတယ်ဆိုတော့ကြာဟာမိုးရရတအားရွာနေတဲ့အချိန်ကြီးတပြီးတော့မှာလေအပန်နိပီဒီယာမမရအဒီလေရောက်ပေါ့ဗျာဒီတော့မပါတယ်အချိန်အသိမရဒီတော့10မိနစ်လောက်ပဲနော်အဲ့လိုအဲ့လိုဒါရဓမ္မတာပြီဆရာပေါ့ကျန်ကျန်လေးတွေပေါ့တပည့်တော်တီကာစစ်ပွဲကြီးအကြောင်းရေးမယ်ဗျာဆိုတော့ကွာတီကာစစ်ပွဲတော့မလို့ပါနဲ့ငါမောင်းတာတဲ့မြင်ရလဲပဲတဲ့အဲ့ဒါကို The Great Debate of the ဓမ္မ Commentary လို့မင်းလုပ်လိုက်ပါတဲ့ The Great War of the Commentary လို့မလုပ်ပါနဲ့တဲ့စာပေမှာတဲ့တိတိုက်တယ်ဆိုတာမရှိဘူးကွာတဲ့စာပေမှာဟုတ်တယ်မလားအတွေ့အကြုံတွေဖလဲတယ်အဲဒီပေါ့နော် argument တွေကိုတူးနဲ့တူးပေါ့နော်အဲဒီထောက်ထားရင်းနဲ့ညင်းဆိုတယ်ပေါ့နော်။အဲ့တော့စာပေမှာဟောဆိုတာမရှိဘူး။တပိတ်ဆိုတာပဲရှိတယ်ပေါ့နော်။အဲဒါအားဒီတော့ဟာဒီစီနီယာတွေကိုရှေ့ရပညာရှင်တွေကိုဘယ်လိုချင်းကရတယ်ဆိုတာအပိုင်းပေါ့ဗျာ။ဒါတပည့်တော်တော့ကိုကိုယ်တိုင်ရေးတော့ပြန်ရဲပဲဒီတော့စူပါဗိုင်ဇာကိုတပည့်တော်ဒီပေါ့နော်ဒီအဆင်ပြေအောင်ပြောတယ်။လက်ခံအောင်ပြောတယ်။စူပါဗိုင်ဇာမကြိုက်ဘူးဆိုရင်လည်းပဲတပည့်တော်စိတ်မပြတ်ဘူး။စိတ်မပြတ်ဘူး။တပည့်တော်ပြန်ပြီးတော့ရေးတယ်ပေါ့နော်။ပြန်ပြီးတော့ရအောင်ပေါ့ဗျာ။စူပါဗိုင်ဇာလက်ခံနိုင်တော့တဲ့အထိကိုတပည့်တော်ကြိုးစားတယ်ပေါ့နော်။ကျူသားကနေပြီးတော့ပြီးတော့အခုအဲလက်ရှိအပိုင်းမှာဆိုရင်ဒီတော့ကျမအစ်မကောင်းလို့မလို့ခဏရက်ထားရတယ်ပေါ့နော်သူသဖြင့်တော့မျက်စိကြည့်သွားတာပေါ့ပြီးတော့ကွန်ပျူတာကြည့်ရများပြီးမျက်စိကြည့်သွားပြီးတော့အဲ့မှာစူပါဗိုက်ဇာသူ့ရှေ့တွင်ဖြစ်တာဖြစ်လို့သူကကြောင်းပြီးတော့ဟိုငါမင်းကျူသားရတယ်ငါသိတယ်မင်းလောက်တာလည်းငါသိတယ်တပြီးတော့သတ္တန်ဒီနှစ်ကုံကြီးဖရာဆိုတော့သတ္တန်ကုံလဲကွာတဲ့ငါဟိုဒီ request စာရေးပြပါမယ်တဲ့မင်းအေးစေးရေးပါတဲ့ပြီးတော့စူပါဗိုက်ဇာအဲ့လောက်ကြည့်ပြီးတော့အခွင့်ရေးပေးတယ်ဒါပြီးတော့ပုံစံမျိုးမျိုးနဲ့ကြိုးစားကြတာပေါ့နော်အဲဒါတောင်းဆုံးဒီလိုကြိုးစားတာပဲကြိုးစားရင်ကနေပြီးတော့ဟိုဒီတော့ရေစကန်ပြည်ကြည့်ခြင်းပါဒီတော့ဒီတမ
bayar ni biar dia sabar bayar dia ada kerja tu aja, tu biar, ne, tu bawa no, dokter punggu dia no, bi kong ya, biar bi pada jam kerap. Suruh dia, cuma, di, kau yang tu ni dalam lengan ku, ku cendu dada ni bi mau cuma solusi ni, ku ku boleh bi kah ame, ku yang subah bayar ni ni simpi yang bawa ame, nak ku yang ini yang nak ulah ber, yang tu yang mana ni ni lepas simpi yang bawa ame. Nampak je, saya lah cuci atau apa? Nampak ni subah bayar awalnya senpi yang bawa apa? Kalau tu yang mana ni urut apa? Show dulu mula. Udur mah, anak bawa apa sih le? Udur mana? Udur china aw, udur tu boleh jalan kau, siapa? Tersan lah. Dah tu yang siapa? Ayah sama sekali. Nampak je, biar tu ni, tu si subah bayar awalnya siapa? Udur kan? Tu yang mana ni awalnya tu boleh jalan china tu, tu yang kiba. Bawa jalan, bawa jalan. Kita mana? Ah, kita beli esok dia beli tu je sih tu mana? 比如，那咱美国那公司那科技部门的呀，这些小农民没啥路要玩的。哦，妈妈，我比妈子，阿里，这边的是哪里没啥科技部门的？是吧？哦，啥路都买了，一些罗伊的，他们用过老的不？那家，那家那家的，他们用的没好，那的。 苏巴麦达里亚，我讲他罗的，他妈一点嘛，咖啡的，专注端木的，把巴巴的说，啥个的个，不能讲，第二第二批罗个的个，第苏巴麦达里亚，就比较他们说，我在他们国家罗，我，当那我跟他们罗的，都给他罗准备了些，再罗些，看你有票票比较低，罗的，一看来的时候，伢一边蛮多了，我讲的，阿妈呀。 阿拉屋里比较不如皮亚嘛，所以阿拉屋里头比较不如皮亚嘛。妈妈。 妈妈不要，第二我上下铺走路去，过啊周边面啊，那别的啥东西，把别人给我差别啊，搬家了，你要是把别人来不给他，行不行？把别人来楼啊的搬一家了，把别人把房子搬了的，把房子搬了的，他说，除了你啊，你就都撇点的，妈了，过江江湖，哦，那得撇点的撇，对吧？完全不撇了，不要，他说过啊，楼内走路先上上楼，不楼内走路那边，楼内不，走的那时候都包括啊，啥个呀，什么呀，第。 你那有的啥子咱又不下个呀？你要少看点的。对嘛？你要买呗。我买了，free的便宜啊，买呗。对嘛？我看那有些啊，啥也用的，伢的，嗯，本地啊，你比如说，等个些，到达这里来标的路费不咯？没标过咯。啊，这样么太没呢？也，不如就没得家么嘞？这样太没有一路。 就没得家嘛嘞，对呀，太没有一路，一路就没得家嘛嘞，不咯？是吧？对呀，没太没呢，人我们偏南过来的，没伢嘞，没伢来我们伢来的不咯？对呀，太紧张，过业余的吃了点苦，对差没没，没业余的嘞吃了点苦嘞呗，对差边比较对比较不咯？哎，俺伢的这讲的俺的伢，这点伢来的不咯？然后对呀，没太没呢，以前讲把偏南把偏南的嘞，差不多的呀，他看的留言，比如说三面啊，三面啊，三月一不咯？那都伢的不咯？ 伢都困了才休息，俺老是玩啊，我不呀。俺说谁呀？你这话呢？他看你这么色情，我就比如说谁呀嘛？最偏偏的不对啊？对嘛？哦，是不？妈，我最难的，比如说讲偏的，我当这偏的不咯？俺说是吧？他太迷了，比如说俺老老在走路去，比如说他妈的在过江的，龙岸我的天涯后面，江的在江，龙岸的不对啊？对嘛？比如说现在可能晓得有啥不咯？对比如说，人傻瓜，对比如说他妈的六七档。 啊，对比较最终什么样的物差别啊？现在都是的，我那个美女身边啊，他妈的哪有美女？对啊，哎呀，都是在那的，都不怕被骗啊！对嘛？对嘛？对，记住啊！对。嗯，那边记住都得嘛的呀？哦，这方面美国的都没啥玩的，兄弟啊，哇，一条条人用的，包括了比如，比如刮胡须的嘞，比如没读的嘞，说的好的，皮皮老的。妈妈不要。 不是，比如说来说，都不怕了，什么呀？心心里边，都啥嘛，巴的不咯？巴文木的不呗，身边巴的不咯？
ဘယ်ခန့်မှာဘလို့ပြောသွားတယ်ဘာကြောင့်ကိုဆောင်းပြီးပြောသွားတယ်ပေါ့နော်ဟုတ်လားစာမျက်နှာအခန်းတက်မှာဆိုလို့ရှိရင်စိတ်အကြောင်းပြောပြီးတော့အခန်းနှစ်ကြာလို့ရှိရင်စိတ်နဲ့ငြိမ်းချမ်းရေးအကြောင်းကိုဦးတည်တည်ပြောတယ်စသည်ပေါ့နော်အဲ့ဒီစာအုပ်ထဲမှာစာရေးဆရာကဘသူပေါ့နော်ဘယ်ခုနှစ်ကထုတ်တာပေါ့နော်ဟုတ်တယ်ပေါ့ဘယ်အကြောင်းတွေပါတယ်ဒါတွေကဘော်ရီဗျူးပဲဗျာနော်ဘော်ရီဗျူးနဲ့ဒီပြောတော့ကသူတည်တနာလုပ်လို့မရဘူး literature review ဆိုတာ previous study နော်previous work လို့ခေါ်တယ်နော်ရှေ့ရပညာရှင်တွေခုနကတော့တပြီးတော့ပူချတဲ့ theme လဲထည့်ခဲ့တယ်ပေါ့နော် gap အပိဓမ္မာတော့မလားလယ်ရီရဲ့အပိဓမ္မာတွေလောက်သွားတပြီးတော့တယောက်တည်းမဟုတ်ဘူးဟုတ်လားမြန်မာပြည်ကလည်းပဲဒီဆရာကြီးဘုရားမွန်တို့ဆိုလို့ရှိရင်လည်းပဲလယ်ရီဆရာတော်ရဲ့ဘဝဖြစ်တော်မူတဲ့အထူးကြီးအကြီးကြီးချသွားတာလေဟုတ်လားအဲဒီ brown ဆိုလို့ရှိရင်လည်း the path of insight ဆိုပြီးရေးသွားတယ်အခုလယ်ရီနဲ့ပတ်သက်တဲ့ကြံလေးဒီချူလာလန်ကွန်းမှာလည်းအထိုင်းမှာလည်းပဲပြောတွေ့ဘူးတယ်ပေါ့နော်တော်များများတွေ့ဘူးတယ်ဒီတော့ဒါပေမဲ့လို့ကိုကဘာအကြောင်းကိုကြည့်နေတာလဲဟုတ်တယ်မလားတပည့်တော်ကအပြီးတော့မှ development ဖြစ်တဲ့အကြောင်းဘယ်သူမှမရည်သေးဘူးတသက်ပတ်ပတ်ကိုဘယ်သူမှမရည်သေးဘူးအဲ့ဒီဟာကိုတပည့်တော်ကအသေးစိတ်သင်တင်ပြမယ်နော်တေချာကြကြရနာရှင်းမယ်အဲ့တော့အဲ့ဒီသူတို့မလုံသေးခဲ့တဲ့ပေါ့အာနေချက်ဟာကွက်gap တစ်ခုကိုတပည့်တော်ရဲ့နေရာလေးတစ်ခုကိုတပည့်တော်ကရှာပြီးတော့ရက်လိုက်တာပေါ့ခင်ဗျာရက်ပြီးတော့တပည့်တော်အဲ့နေရာလေးကနေပြီးတော့တပည့်တော်ပြောချင်တာတွေတပည့်တော်ရေးပြီးတော့ဖြစ်ဖြစ်ချင်ရမယ် research problem တွေပြဿနာတွေ new idea တွေအစ်စ်တွေရအောင်ပေါ့ခင်ဗျာအဲ့ဒီခုန literature review တဲကပါတယ်ပါလဲခုနကတော့ပါလဲ literature review နဲ့ book reviewliter review ကသာလည်းရေဒီလိုကိုသုတေသနကျမ်းကောင်းတစ်ခုဖြစ်အောင်သုတေသနလုပ်ငန်းကိုတကယ်ထိရောက်တဲ့လုပ်ငန်းတစ်ခုဖြစ်အောင်ပံ့ပိုးပေးနိုင်တယ် book review ကတော့တာမန်ပေါ့နော်အာဒီစာအုပ်နဲ့ပတ်သက်တဲ့အပိုင်းတွေပဲသူကဒီခွဲခြမ်းစစ်ပြပြီးတော့တင်ပြသွားတာဖြစ်ခြင်းကြောင့် book review ဒီဟောတယ်မလားသုတေသနရေးသားဖို့အတွက်ပေါ့နော်လုပ်ငန်းအတွက်ပေါ့ဒိုင်းနာတစ်ခုဒီအချက်အလက် data ပေးနိုင်လောက်ဒီအထောက်အကူပြုပြီးတော့ခုနကliter review တည်တာလည်းရင်ကိုရဲ့ new idea အသစ်ပေါ့ new interpretation ပြန်ဆိုချက်ဒီအသစ်တွေပေါ့နော် new contribution ပေါ့ဆောင်ရွက်ချက်အသစ်တွေကိုပေးနိုင်ပါတယ်လို့ဒီလိုအဲ့လို book review နဲ့ပေါ့နော် liter review ကိုနှစ်ခုခွဲပြီးတော့ရှောက်လိုက်ပါတယ်ခင်ဗျာဖြည့်ပြီးလိုက်ပါတယ်ဆရာဗျာကျေးဇူးအထူးတင်ပါတယ်ခင်ဗျာဒီနေ့ဆရာတော်ဗျာဟိုသင်ကြားပြသသွားတဲ့ခါလေးကတော့ art of conflict အပြည့်နဲ့မို့လို့ပြပြီးတော့မတ်တာရတဲ့ဟာဒီလိုက်နိုင်ရမယ့်ဟာတွေအများကြီးကိုလည်းဗျာဒီလိုရရှိလိုက်ပါတယ်ဗျာ။ဗျာဒီလိုအချိန်က9နိုင်ကျော်သွားပြီမြန်မာပြည်မှာဆို10နိုင်ကျော်သွားပြီတဲ့ကြောင်းဒီလိုအခန်းထဲကိုပိတ်သိမ်းပြီးတော့ဗျာဒီလိုဆရာတော်ဦးရီယဝန်တော်ကိုခြေတော်ဥက္ကဋ္ဌရှောက်ထားပါတယ်ဗျာ။ကျေးဇူးပါဗျာ။ဟုတ်ပါဗျာ။အဲ့ဒါဒီနေ့ပြောလို့ရဲ့မကုဒရာမမြန်မာအကြောင်းတော်ကြီးနော်။ဒီသုတေသနကော်မတီဖွဲ့ရည်ရည်ဒီရောချင်းတင်တာဒီတော့ပြောတင်ကြပြီတဲ့ရစဒီဇိုင်းရှူရလိုက်စင်းရစဒီဇိုင်းဒီနာပုံချမှုမှန်ကိုတော်တယ်ဒီတမ်းပေါ့ညီလာရရတို့ကိုသိချပသားနိုင်ပြီးရောမိမိတို့ရဲ့သုတေသနလုပ်ငန်းတွေကိုစားရတဲ့ပုဂ္ဂိုလ်စားရတဲ့ပုဂ္ဂိုလ်မကတိုးပြီးရောဟုတ်လားအစဉ်ပြေချောမှုစွာဆောင်ရွက်နိုင်မိမိတို့ရဲ့ဘဝရည်မှန်ချက်တို့ဟုတ်တယ်မလားတိုးတက်ပြီးတော့အောင်မြင်တဲ့ပုဂ္ဂိုလ်တွေပုဂ္ဂိုလ်ရဲ့ဖြစ်ကြပါစေလို့တောင်းရင်းနဲ့တပည့်တော်ဘုရားသာသနာစီရတည်တတ်သူသုံးကြိမ်ဖြစ်ဆိုပြီးတော့ဆန္ဒကြီးစိတ်သိမ့်ကြပါစေလို့ဘုရား